ချချောပြက်လုံးလေးရေးတယ်ဟိုသူမောင်ချချောရဲ့ပြက်လုံးလေးဆိုရင်တော်တော်လေးထထအထမြအောင်မြင်တယ်ပေါ့ဒီဒါလည်းခုနပြောလို့တပြားမရှိတပြည်မရှိပီတိကိုစားဆိုတဲ့ဆရာသမားရဲ့ဒါဝန်တာမှုပါပဲချချောတို့ပုံပွန်းတို့အခုလူရှင်တော်လေးရှိပါတယ်အခုနောက်ပေါက်တဲ့လူရှင်တော်လေးတွေလည်းမနေဘူးအလူရှင်တော်မြောက်ဆုံးမြောက်ဆုံးဆိုရင်လည်းဒါတင်တပြည်ပဲအခုရှိတာငါးခေါင်းတို့ဘာလို့ဆိုတော့လေကောင်းကြပါလေကူတက်ညီလက်ညီလေးတွေဒါလေးကြတော့လေအာရမိပါလေဆွေးဆောင်မှုကူရိုက်ခဲ့တယ်အခုဇလန်းစားအိမ်လေးတွေနော်ဟိုကိုတော့နားမလားကူခက်ကဟိုဆယ်လီဆိုလာပါဆိုလားအဲဆယ်လီတွေအဲနောက်ကိုလေကူဟာတာတွေကိုကူရေးပြီးတော့ကိုရောကြီးဘယ်လိုလုပ်ပါလားဥဟောဥဟောဘယ်လိုလုပ်ပါလားဘယ်လိုဆယ်လီလေးကိုလုပ်ပါလားဆိုတော့ဟာတာတွေကိုနောက်ထပ်ဟာတာတဲမှုဒီရှိပါတယ်ဆိုတော့လူငယ်တွေကိုလည်းတန်တလုံးမောင်နှံနှမပါနဲ့မိကောင်းချင်းစိန်ကြည့်တဲ့ပွဲဟာကနေဟင်ကနေညဉ့်ညမ်းနဲ့ပြက်လို့များပါရင်မပြက်ကြပါနဲ့အနာကြောင့်လူစည်းဘလူစည်းတဲ့နှုတ်စည်းတွေစောင့်ရပါနော်လူရှင်တော်ရဲ့တက်တန်လှုပ်ဆောင်ရမှာဟာဒီလူရှင်တော်လေးကကောင်းလိုက်တာကွာကောင်းတာလည်းမပြောနဲ့လीသူကဆရာပမားနဲ့တက်လာတဲ့လူရှင်တော်သူကလူရှင်တော်သင်္ဍန်းရှိတယ်သင်္ဍန်းမရှိရင်လူရှင်တော်ဟာလူရှင်တော်သင်္ဍန်းမရှိဘူးတဲ့တော်လိုက်တာမေကောင်းလိုက်တာပြောသွားတာဒီလူကြီးဆန်ဆန်လေးဒီခိုင်းနေဆိုင်နေလေနဲ့တရေနဲ့အဖြတ်နဲ့အတောက်နဲ့တော်တော်ကောင်းတာအဲ့လိုကောင်းနေဆိုတော့ကြည့်လိုက်ကလေးကအာဒီချာတိတ်ဒီကလေးဟာဆရာသမားနဲ့တင်လာတဲ့လူရှင်တော်ဆိုတာဟိုဟာဒီလိုဆုံးဖြတ်လို့ရတယ်ဝမ်းသာမရှိရင်လိုအပ်တာဆိုတာလေခုနပြောလို့ပါပဲလေတရေလေးပါပဲတခါတလေဦးကိုယ်ကိုကိုနိုင်ကောင်းမတခါတလေပြက်လုံးကမအောင်မြင်တာရှိတယ်မကြတာရှိတယ်ဘဝင်မကြတာရှိတယ်ဒါမျိုးကတော့အခက်အခဲဆိုတော့တဖြစ်တတ်ပါတယ်အခုလူငယ်လေးတွေလည်းမဆိုးပါဘူးအခုမကြခင်မှာမြောက်ပြီးပြိုင်ပွဲဆိုတာလူရှင်တော်အငိမ့်ပွဲစတော့မယ်တဲ့ဒါလည်းအားရစရာပါပဲမတင်ပြတော့မှဥဟုတ်အောင်ချိန်ပြီးတော့ဥဟုတ်ရဲ့လေမျက်နာတရေတွေကိုချိန်ပြီးတော့ဒါမြင်ဆရာကြားဆရာပါလို့အဲ့လိုပြောတဲ့တပည့်တွေလည်းရှိပါတယ်ကိုယ်ကိုယ်တိုင်ဒီခီးဒီထီးနဲ့ဒီချိန်ဒီသမိုင်းဒီခါဒီဘောဟာဒီလမ်းကိုဒီပန်းနဲ့ဒီအချိုးဒီပစိုးနဲ့ဒီရက်ကိုဒီဖနက်နဲ့ဒီမနက်ကျတော့မင်းဒီတစ်ဘက်ကွာဒါကဒီလိုလုပ်ရတယ်အသွာအလာနေဖို့တိုင်းဖို့သွားဖို့လောက်ဖို့နေဖို့သွားဖို့တောက်ဖို့လေတရေမျက်နှာတော်တော်လေးကြက်ကြက်မမသိရတယ်အခုတော့မောင်ချေချောကအားလုံးကနေပြီးတော့မဖြစ်နိုင်ပါဘူးလို့ထင်ထားတဲ့ချစ်ချောကိုဖျောက်တင်တာအခုတော့ဆရာတော်တက်တပည့်ကလက်ဆောင်ထက်နေပြီချစ်ချောကပြက်လုံးလေးရေးတယ်ဟိုသူမောင်ချစ်ချောရဲ့ပြက်လုံးလေးဆိုရင်တော်တော်လေးထထအထမြအောင်မြင်တယ်ပေါ့ဒီဒါလည်းခုနပြောလို့တပြားမရှိတပြည်မရှိပီတိကိုစားဆိုတဲ့ဆရာသမားရဲ့ဒါဝန်တာမှုပါပဲချစ်ချောတို့ပုံပွန်းတို့အခုလူရှင်တော်လေးရှိပါတယ်အခုနောက်ပေါက်တဲ့လူရှင်တော်လေးတွေလည်းမနေဘူးအလူရှင်တော်မြောက်ဆုံးမြောက်ဆုံးဆိုရင်လည်းဒါတင်တပြည်ပဲအခုရှိတာအင်္ဂါခေါင်းတို့ဘာလို့ဆိုတော့လေကောင်းကြပါလေကိုတက်ညီလက်ညီလေးတွေဒါလေးကြတော့လေအာရမိပါလေပြေလုံးကတော့ထွေထူးမရှိပါဘူးကိုကဖြစ်လာတာကဦးကဆရာဝင်ဦးကတကယ်တမ်းအလုပ်ငန်းကဆရာဝင် MBBS ပြောနေသူရောက်သေးတာဆရာဝင်တက်ထားတော့လူရှင်တော်ပြင်းတင့်တော့ဝန္ဒနာပါရာလူရှင်တော်တာလူရှင်တော်အခုလိုကိုပြယောဂမှာကျမ်းမာရေးအတွက်ဖြစ်လာရင်ကိုကိုတိုင်းမဲ့တရားရိုက်ခွင့်ရကလေးတွေကိုကိုတိုင်းမဲ့ဆောင်းမကြည့်ရှုတာဖះဟောကျမ်းလာမင်္ဂတွေ့ကျမ်းမာရေးဆိုတာအရေးကြီးဆုံးကိုသမီးရဲ့ဖះဟောကျမ်းလာမင်္ဂတွေ့ကျမ်းမာရေးဆိုတာအရေးကြီးဆုံးအဓိကပါလေတဲ့စီဝံသွေးလေတိတ်ဤလေးတွေဓာတ်တွေမှမှကျမ်းမာကြတယ်အဲ့တော့အင်းတို့လို့ဖြောက်ချစ်ချစ်ဖြစ်လို့အရင်ကချိနေနဲ့ခိုင်းရရည်သက်သက်ဖြစ်လာရင်တမန်မိစေဦးအာမကုန်းနဲ့လောလောဆယ်ပြောတာဆရာအုပ်ဩစီကိုလာခဲ့အာမခံနဲ့တရက်ပဲကူတယ်နောက်နေ့လာဆရာမလို့သူ့အနေနဲ့ငင်းကုန်တန်ကုန်အဲ့မိမကိုပြက်ပြက်ပြတာမိမလည်းရဲတာမိမငါပြောတယ်ပြက်တာသဘောကျလို့လားတော့ဟုတ်ပါဘူးတော်တယ်ရှင်းတယ်အားနာလို့ပါတယ်ခါလေအရင်မိမအဲ့လိုပြက်ပြက်ပြရှိတယ်အရင်မိမကျေးဇူးတင်ပါတယ်ပြက်ဆရာမရှိကိုမိမကိုပဲပြက်နေတာ
aku leh mencari orang, no? Aku komodi ni, cuma ini kau nabi, muri ale, muri, oh tu hari asyik ni, aku ceri ni lagi sana ni, aku be be ceri, aku yang mampu tu, we know tu, aja ni abis apa, no? Aku oh ini, pelung ni dia lu lu tu, tengah minisa, tengah minisa, pelung ni lu, lu tu, kuro, alat tu mana be? แต่เนี่ยบลูกูว่าน้ำอะไรอ่ะอู้จะมาดูเสรีเว้ยมาจะรู้เสรีมาเว้ยน้องมาเปลี่ยนลงเลยดิตัวเปล่าเปลี่ยนนี่เปล่ากูยาเลยสิเหรออะไรยาเลยนะกูดูเท้าปั่นนี่ไปรู้เสรีสิเหรอกูว่าวันตาละบ้าหลุดตัวลงไหมสิเหรอกูไอ้เปลี่ยนลงนี่ยีนี่ไปเลยมึงไปดูดิมึงไปดูดิกูโน้แม่มาจ้าลูกสาวสาวอะไรจะต้องกูขึ้นรถได้เลยลูกสาวมึงไปดูโยมแล้ว ไม่ไม่ไม่เดี๋ยวก็มึงไปดูเท่าไหร่เขามึงไปดูยังไงกูยี่เด็กเขมีอะไรชิลาฟ้าอุ้งเชนเนี่ยมึงไปดูซาเจนรู้เลยเขาแกยาบาร์เรามาจีเด็กมึงไปดูเรียบูราเรียอเมริบูรามาเมเนกาเดลูกถ้าได้อีเซเซนเนี่ยซาลูกคงไม่ได้อ๋ออารมณ์ยังไงเป็นไงอีเดียสุราลงมาไม่ใช่บูนี่เด็กยังงอมลาเด็กยังงอมาเด็กกูเอาทุกเดียบาร์ละเอาทุกเดียบาร์ละกูจะกูจะไปเจอโน่เด็กไอ้เด็กเด็กเด็กยังงอมาบาร์ละเชื่อใจมึงไอ้เด็กก็เจอโน่ซาร
ตาเนี่ยดิโลไปลุกกันซ่าดาอศีเปียตะกาปีดาบ่ไม่เปียตะกาไม่ปิ้วเด้แม้อศีไม่ปิ้วตะกาตะคาตะลิอะยิไม่ใช่เว้ยเนี่ยไม่จื้อแต่กูล่ะงวยณท่องซ้องนี่ล่ะเปียชิไม่จื้อตะกูล่ะงวยณท่องซ้องเนี่ยยิไม่ใช่เว้ยไม่จื้อคูจองน่ะงวยณท่องซ้องเนี่ยแม้เนี่ยกะเดแม้กะไม่จื้อไม่คูเกลิพะนักกะลิณท่องไปอ่ะเด้เวซ่าดาเป้จี้ชั่วดาล่ะอบอแต่กูนี่โดอเปียนเส้นน่ะดอณท่องปะสนณท่องน่ะพะนักกะลิลูกกูดอลุเบ้
ဒီလိုပြလုံးလေးရေးတယ်ဟိုသူ့မောင်ချစ်ချောရဲ့ပြလုံးလေးဆိုရင်ဖြန့်ရောင်းနေလို့ဈေးကောက်ကလာတော့နေအဲ့ဈေးကောက်တော့နောက်လေပေးနေလို့ရှိသေးတယ်ရှေ့ရမကြည့်ရတော့90စားတာပဲပြန်ရလို့လဲဆိုဒီလိုပြလုံးလေးတွေအားပြန်ပြီးတော့ကိုမိုးဒီနဲ့ရောက်ခန်းနဲ့လေးနဲ့သတိနဲ့မပြန်လို့ဖို့စီစီရှိတယ်ဦးကလည်းသမီးတို့စနေကိုအများကြီးကျေးဇူးတင်ပါတယ်အဲ့လိုပြတတ်ဒီကြမှာပါဒီချမ်းသာပါစေစိတ